မ်ဟိုဘက်မှာလေဟိုပါလေကြီးယူကြီးမဲ့ဆိုဖွားဖွားလို့အိမ်သွားအောင်မလားသွားမလားအဲ့တော့အရှိသွားဟိုဘက်ကလည်းသွားအဲ့ဘက်သွားရင်ဖွားလေးလို့ရှိရောက်တယ်ပေါ်ငါသမီးလေးကချောလိုက်တာရမ်းပဲဆက်ဆက်ကိုယူငါသမီးလေးကချောတာဟဲ့ကိုမချက်ပိန်းလာပြီနော်အချက်ပိန်းလာပြီဒီဘက်လာဒီယိုလာမမြင်လားဒီဘက်မြင်လားလေဟိုမှာချက်ပိန်းလာပြီလေ